예, 네, 장난이라죠. 뭐 내 말, 이 아바비아라 너. 아, 나로 뛰나 봐. 나로 뛰나 봐. 시아마시로 봐, 왜 봐? 시아오, 시아분이요. 시아마. 아우야 그냥 비행. 세비시 로봇이야, 시아마. ဒီနေ့မနေ့ကကျွန်တော်လှိုင်မှာရှိတယ်လေဟိုပရဟိတကြားချောင်းပေါ့နော်အဲ့ဒီမှာကျွန်တော်တို့သွားပြီးတော့အလူတန်းတွေလုပ်ခဲ့ပါတယ်ခလေးတွေကိုနေလဲစားကျွေးပါတယ်နောက်ဆရာတော်ဘုရားတွေကိုလည်းစွန့်ခဲ့ပါတယ်အလူငွေတွေလည်းလှူဒန်းခဲ့ပါတယ်ဟုတ်အာမနေ့ပိုင်းမှာခင်ဗျာဒီနေ့မှာဆိုရင်ဟိုချစ်ကေမတို့ဝက်ပါမော်ဒယ်လောက်ဆောင်ပေးပြီးရအောင်ပေးတော့တော့ကျွေးလိုက်ဟာဟာအဝါလည်းပေးအဝါလည်းပေးကြလိုက်အဝါလည်းပေးရဲ့ကျော်တက်နစ်ဘောင်းမီလည်းပေးရဲ့တက်နစ်အင်းကြီးလည်းပေးရဲ့ကျော်အရန်ဘောကြတယ်အစတကျတာပေးတော့ကြိုက်မှာပေါ့တက်နစ်ရဲ့ပတ်သက်တဲ့ဟာပဲပေးပါကြိုက်ပါအဘွားဘယ်ကြိလဲပေးလိုက်တယ်ဟိုအားခဏခဏပေးတယ်ဂရီဂရီပေးတယ်အကျိမွေးနေ့ရောက်ခင်ကလည်းပေးရလားမွေးနေ့ရောက်တဲ့နေ့ပြင်ပေးရလားအာမွေးနေ့မရောက်ခင်ကလည်းသူကအမှန်တော့သူကချောင်းနေတာကျွန်တော်ပေးနေတော့အချောင်းရှာပြီးတော့လေဟာမနေ့ကညကလည်းခဏခဏလာပေးတယ်အဲ့ဒါမနေ့ကမိုးရင်းတော့လည်းဟာမရိုင်းတယ်ကွာမိုးရင်းတော့လည်းပေးတယ်ပြီးတော့ကြားကြားရောက်တော့လည်းတခါထပ်ပေးတယ်ဟုတ်ပြန်ပါပြန်ဒီနေ့ကအဘွားတွေကိုရနေတာဟုတ်တယ်ဒီနေ့လက်ဆောင်တွေကဘယ်သူတွေကပါလေရတယ်စပရိုက်တွေပါလေတခြားကျတော့အဲ့လိုဖန်တွေကလည်းအရန်ပေးကြတာလေဟိုလက်ဆောင်တွေလည်းပေးတယ်အူဝဲရဲ့ဖန်တွေကလည်းကျွန်တော်တက်နစ်ဆက်ပတ်သက်တဲ့ပစ္စည်းတွေပဲပေးတယ်ကျွန်တော်ဖန်တွေလည်းတက်နစ်ဆက်ပတ်သက်တဲ့ဟာတွေပေးတယ်ဆိုတော့ကျွန်တော်ကဒီနေ့တအားပျော်နေအခုပြီးရင်တက်နစ်ကွန်တန်းသွားတော့မှာစစ်တပ်ပြေးတက်တော့အဘွားလေးပေးပေးပါဦးကျွန်တော်ကဒီတစ်ခါပဲတေချာနမ်းရသေးတာကျွန်တော်ကပဲတော့ချောက်နမ်းနေတော့လေအာကျွန်တော်ကဒီပဲနမ်းနေတာ Happy birthday Thank you